ွေစုလေးအတွက်ပဲမစင်စားပဲနဲ့နောက်ဒီဘာသာရေးမှလည်းဒီခိုင်းကနအတွက်ပဲမစင်စားပဲနဲ့သူ့မှာလှုပ်ရှားအမျိုးသားပဲဒီတမျိုးသားလုံးအတွက်ကျွန်တော်တို့စင်စားနိုင်အောင်ဒီတမျိုးသားလုံးအတွက်လှုပ်နိုင်အောင်ကျွန်တော်တို့ကဖန်တီးရမှာလူတွေကဖန်တီးရမှာအဲ့တော့မဖန်တီးဘဲနဲ့ကိုယ့်ရဲ့ဒေတာလိုက်ကွက်ပြီးနေတာတို့ဒီခိုင်းကနလေးနဲ့ကွက်ပြီးနေတာလို့ဒီပါတီလေးနဲ့ကွက်ပြီးနေလိုက်ဆိုကျွန်တော်တို့လူဦးရေနေထဲမှာအဲ့ဒါလေးအကုန်လုံးပြန်ကွဲရင်တော့ပါရမလဲဘာမှရမှာမဟုတ်ဘလို့မျိုးစနစ်ပဲကောင်းကောင်းအရန်ကောင်းတဲ့စနစ်ပဲပေါက်ပေါက်အာမျိုးတွေကျွန်တော်တို့ဒေတာဆွဆိတ်မျိုးတွေဆွဆိတ်ရှိနေရှင်တော့ဘယ်တော့မှကျွန်တော်တို့ဒီကျွန်တော်ချင်းလူမျိုးတွေတိုးတက်ဖွံ့ဖြိုးမှုနဲ့တာယဝပမှုဆိုတာတော့ဝေးပါသေးတယ်အားကြောင့်ကျွန်တော်တို့ဒီcivil society တွေ ngo တွေနောက်ဒီလူငယ်တွေចောင်းသားတွေကခုနကျွန်တော်ပြောသလိုဖွဲ့တာကောင်းတယ်ဒီအရာအများကြီးရှိဖို့လိုတယ်အားတွေကဘူးတူတာတွေအများကြီးကျေဝါတယ်ဒါပေမဲ့အမှပဲမငင်ပဲနဲ့အမှပဲမကြည်နဲ့ပဲနဲ့အားလုံးစူးစီးနိုင်တဲ့အဝိုင်းကိုဒီ ngo တွေ ing ngo တွေနဲ့ဒီ civil society နဲ့လူငယ်ចောင်းသားတွေပြန်လေစူးစီးနိုင်တဲ့အဝိုင်းကိုတည်ဆောက်မယ်ဆိုရင်ကျွန်တော်တို့တစ်မျိုးသားလုံးအတူတူတွားကြမှာပါအဲ့ဒီအဲ့လိုမျိုးအတွေးခေါ်တွေအများကြီးလုံနေကိုဒေတာကိုနေမီဆိုတာဟာလေးတွေကတော့ဟိုးကြံခဲ့တဲ့အားတွေပါတကယ်ကိုခေါင်းနဲ့အတွေးခေါ်တွေဖြစ်နေပြီအဲ့ဒါတွေကိုအခုစပြီးတော့ဒီဖွဲ့စည်းဒီဖွဲ့စည်းလျှောက်လုပ်နေတာတွေကတော့ဒါတော့နောက်ခင်နှောင်းသွားပြီပါနော်ခင်မဆန်တော့တဲ့အတွေးခေါ်တွေအဲ့ဒါတွေလည်းမလိုက်ကြဘူးကျွန်တော်ကတော့ဒီကျွန်တော်တို့ရဲ့လူထုတွေကိုကျွန်တော်တောင်းခံချင်တယ်နောက်ဆုံးအနေနဲ့ဗျာများပြောချင်တာများရှိမလဲဟုတ်တယ်ခုနပြောသလိုကျွန်တော်တို့လူမျိုးတွေကတကယ်နဲတာပါကျွန်တော်တို့ဒီမြန်မာနိုင်ငံမှာချင်းလူမျိုးကလူဦးရေတကယ်နဲနဲလေးအဲ့ဒီနဲနဲလေးကအရင်တော့ဆိုဒီ communication မကောင်းလို့ပေါ့နော်ဆက်သွယ်မှုတတိတာနဲ့တတိတာဆက်သွယ်မှုလည်းမကောင်းတော့ကျွန်တော်တို့တွေကဘယ်လိုပြောမလဲအာထိတွေ့ဆက်ဆံမှုမရှိဘူးအဲ့ဒီတော့ကျွန်တော်တို့အများကြီးနားခဲ့ကျွန်တော်တို့လူမျိုးအခုတော့ communication ကောင်းလာပြီအဲ့ထိတွေ့မှုဆက်ဆံမှုတွေပြန်ရှိလာတော့ကျွန်တော်ချင်းမျိုးတွေလည်းအခု CNFC ရနေမှာတော်တော်ဆုံးပြီးတော့ကျွန်တော်မြိုင်မြိုင်လေးအလိုသွားနေတဲ့ကာလမှာနောက်ဒီနေ့ဒီချိန် NC လမ်းကြောင်းကဒါကျွန်တော်တို့ရဲ့နိုင်ငံရေးထွက်ပေါက်ပေါ့နော်အမျိုးသားရေးအတွက်ပဲအဲ့ဒီညမှာဒီနေ့ဒီချိန်ကတကယ့်အချိန်လေးပါကျွန်တော်နှစ်ပေါင်းကြာကြီးနှစ်ပေါင်း90ကျော်ကျွန်တော်ချင်းနေမတွေ့ဆုံကြတာအခုတွေ့ဆုံနိုင်ကြပြီအဲ့ဒါလေးကိုမတွေ့ဆုံနိုင်တဲ့လူတွေဒီအမျိုးမပါဝင်နိုင်တဲ့လူတွေကကိုပါဝင်နိုင်တဲ့အရာဘက်ကနေအားလုံးဒီအချိန်လေးကတိတ်အကြီးကြီးနေတဲ့အချိန်ဖြစ်လို့ပါဝင်ပေးကြဖို့ဒီငင်းချိုင်းလမ်းကြောင်းအတူတကွာဒီတော်လှန်ရေးလုံငန်းကိုပါဝင်ပေးပြတော့ကျွန်တော်ဖိတ်ခေါ်လုပ်တယ်အားလုံးကျွန်တော်တို့ဖိတ်ခေါ်တယ်ဒီအချိန်မဲ့တကယ့်အချိန်ကောင်းလေးပါအချိန်ကရွေ့နေရအောင်အဲ့ဒါကိုအချိန်မမျောတော့ဘဲနဲ့ဒီနေ့ကနေစပြီးတော့အခုလူငယ်ចောင်းသားတွေကအစဒီ company ပိုင်ရှင်နဲ့အစားပေါ့နော်ငွေကြီးနဲ့တတ်နိုင်သူတွေကငွေကြီးလူနဲ့တတ်နိုင်တဲ့လူအုံနောက်နဲ့တတ်နိုင်တဲ့လူကအုံနောက်အဲ့လိုအရာရာကကိုယ့်ရဲ့ဘက်ကနေဒီအမျိုးသားရဲ့အတွက်ပေါဝင်ပေးကြဖို့ကျွန်တော်ဖိတ်ခေါ်လိုတယ်ကျေးဇူးတင်တယ်ခုလိုချင်ပေးတဲ့အတွက်ထူးကျေးဇူးတင်ပါဟုတ်ကဲ့ကျေးဇူးတင်ပါ